အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဆိုတော့နောက်ဆုံးရအားကစားသတင်းတွေကိုမတင်ဆက်မေးပြီးကျွန်တော်တို့ရဲ့ဒီ Channel ကိုကြည့်ရှုကြတဲ့မြန်မာနိုင်ငံနဲ့ကမ္ဘာရဲ့ကဘောလုံးချစ်ပြည်သက်တွေအားလုံးကိုအထူးပဲကျေးဇူးတင်ကြောင်းအရင်ဆုံးပြောချင်ပါတယ်ဆိုတော့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဒီတစ်ပတ်မှာဥရောပချန်ပီယံလိတို့ယူရိုပါလိပွဲစဉ်တွေရှိတယ်quarter final ပွဲစဉ်တွေကန်ပြီးဆိုတော့ဒီလိုကန်မဲ့အချိန်မှာ Atletico Madrid ဟာ Champion League ပြိုင်ပွဲမှာလက်ရှိ Champion Liverpool ကိုရှုံးထွက်အဆင့်မှာ9 ဘီတက်ထားတာဆိုတော့သူတို့အနေနဲ့ RB Leipzig နဲ့ကန်ရမဲ့ပွဲမတိုင်မီမှာသူတို့အသင်းမှာ COVID ကူးခံရတဲ့ကစားမဒီပြအဖွဲ့လာပြီး2ယောက်ရှိတယ်ဗျဒီ Madrid Club ကတော့ confirm လုပ်ထားဘူးဘယ်သူပဲဝါကူးခံရတယ်ဘသူကူးခံရတယ်နီးပြလားကစားမလားဝန်ထမ်းလားဆိုတာကိုအထုတ်ပြန်ထားခြင်းမရှိပေမဲ့သူတို့ဘက်ကတော့အဲ့2ယောက်ကိုကိုဗစ်ကူးခံရကြောင်း confirm လုပ်ပြီးတော့ထားခဲ့ပြီးစနေနေ့မှာတော့ပေါ်တူဂီနိုင်ငံ Lisbon မြို့ကို Atletico Madrid အသင်းကထွက်ခွာသွားပါပြီ Diego Simeone ရဲ့အသင်းက RB Leipzig နဲ့ quarter final ပွဲစဉ်တကြိုတည်းကန်ရမှာပါဆိုတော့သူတို့အတွက်အရေးပါလို့တကယ်နင်လားငါလားကန်ကန်နေကြမှာကိုဗစ်ကူးခံခဲ့ရတဲ့အတွက်ကြောင့်သူတို့ပေးသက်တွေအတွက်တော်တော်လေး warrior ဖြစ်သွားနိုင်တယ် RB Leipzig အတွက်တော့အတိုင်းအတာတစ်ခုဒီ advantage ရသွားနိုင်တဲ့သဘောမျိုးရှိပေမဲ့ Atletico Madrid ကတော့အထိပြီးခဲ့တဲ့စနေနေ့မှာပေါ်တူဂီနိုင်ငံကိုရောက်လာခဲ့ပြီးတော့စပြီးတော့လေ့ကျင့်မှုတွေလုပ်နေပြီး Champions League quarter final ပွဲစဉ်တွေကိုဗိုလ်တဘူးကြာပေးတောက်ကြစနေ4ရက်ကမ်းမှာပါ Paris Saint-Germain နဲ့ Atlanta Atletico Madrid က RB Leipzig Bayern Munich နဲ့ Barcelona နဲ့ Manchester City နဲ့ Lyon တို့ကန်ကြမှာပါဆိုတော့ဒီကိုကစားမတွေနီးပြအဖွဲ့ဝင်တွေနဲ့ဒီကိုဘေးသက်တွေအတွက်စိုးရင်ရတဲ့အနေထားပါ2ယောက်ဖြစ်ခဲ့တယ်အဲ့2ယောက်ကိုတော့ထားခဲ့တယ်ဆိုပြီးကလပ်ကတော့ debut ကြီးညာထားပါတယ် Real Madrid အသင်းကလာမယ့်ရာသီမှာ Karim Benzema ကိုပဲအားကိုးနေရတဲ့တိုက်စစ်ပိုင်းတွေတိုက်စစ်ပိုင်းကိုသူအားဖြည့်ခြင်းနေတယ်သူအားဖြည့်ခြင်းနဲ့သူက Juventus ကအာဂျင်တီးနားတိုက်စစ်မှုဖော်လို့ဒီဘာလာပါဒီဘာလာကလက်ရှိမှာ Juventus နဲ့စာချုပ်သစ်ချုပ်ဆိုလူနီးပါးဖြစ်နေပြီးကလပ်သင်းဘက်ကတော့ confirm လုပ်ပေမဲ့9နှစ်စာချုပ်လို့ပြောထားပေမဲ့ဖော်လို့ဒီဘာလာကိုလိုချင်နေတဲ့ Real Madrid အနေနဲ့ထိုက်တန်တဲ့ပြောင်းရွှေ့ခြင်းတစ်ခုပေးရမယ်ဆိုတော့ပြောင်းရွှေ့ခြင်းကတော့အခု Real Madrid ကယူရိုတန်100တန်ကြီးရှိတဲ့ပြောင်းရွှေ့ခြင်းလို့ပြောထားတယ်အဲ့ဒီပြောင်းရွှေ့ခြင်းမှာကစားမတစ်ယောက်ပါမယ်ကစားမကအခုလောလောဆယ်မှာ Toni Kroos နဲ့တစ်ဖက်က Isco ဆိုတဲ့ကစားမ2ယောက်ကိုအလိုက်ပေးပြီးကြိုက်တဲ့တစ်ယောက်ယူပေါ့ဗျာပြီးပြောင်းရွှေ့ခြင်းကိုအချို့ထည့်ပေးမယ်ဆိုပြီးတော့ဒီပြောင်းရွှေ့ခြင်းကတော့တန်100ပေါ့ဗျာယူရိုတန်100ဆိုပြီးပြောထားတယ်ချိန်ထဲမှာပဲဒီ Andre Pirlo ကသူ Juventus နီးပြဖြစ်တဲ့ချိန်မှာသူဘာပြောလဲဆိုတော့သူ့အသင်းမှာ Ronaldo လိုကစားမမျိုးရှိတဲ့အခါမှာသူ့ကိုဖန်တီးပေးနိုင်တဲ့ကစားမမျိုးလိုအပ်တယ်ဆိုတော့ကွင်းလယ်မှာ Toni Kroos လည်းဖြစ်နိုင်လို့ဒါပေမဲ့သူကတော့ Isco ကိုနည်းနည်းလေး favor ပေးနေတယ်ဆိုတော့ဒီပြောင်းရွှေ့ကဖြစ်လာဖို့ခက်ခဲတယ်ဆိုပေမဲ့ Andre Pirlo ခရိုင်က Isco ကိုသဘောကျတဲ့အတွက်ကြောင့် maybe Real Madrid ကန်လန်နဲ့ယူရိုတန်100တန်ပြောင်းရွှေ့မှာ Isco ကိုသူတို့ယူလိုက်ပြီးတော့ဒီဘာလာကိုလည်းလက်လွတ်သွားနိုင်တယ်ဒါပေမဲ့ဒါက Andre Pirlo စဉ်းစားတာပေါ့ဒါပေမဲ့ Juventus ကရောလက်ခံပါမလားဘယ်လိုပုံစံမျိုးရှိမလဲပေါ့ဘာဆိုနာကခေါ်ဖို့လုပ်နေတဲ့ဒီ Lautaro Martinez ပေါ့ Lautaro Martinez ကိုနွေရာသီတစ်လျှောက်လုံးကြိုးပမ်းနေတဲ့အချိန်မှာကစားမရဲ့ agent ဖြစ်သူကဘာပြောလဲဆိုတော့သူ့ရဲ့ကစားမဟာ Inter Milan မှာစာချုပ်တိချုပ်ဆိုတာပဲဖြစ်ဖြစ်ထပ်နေတာပဲဖြစ်ဖြစ်အဲ့လိုမျိုးအခွင့်အရေးကဘာဆိုနာကိုပြောင်းတာတဲ့ပြောင်းမဲ့အခွင့်အရေးထက်ပိုများနေတယ်ပေါ့ဗျာသူတို့ကတကယ်တော့ကစားမနဲ့ဘာဆိုနာကြမှာပုံကိုယ်ဆိုင်ရာသဘောတူညီမှုရပြီလောက်ခလာစာယူရို17တန်းထိပေးတယ်အင်တာမီလန်ပေးထားတဲ့လာစာရဲ့9ဆလောက်ထိပေးပြီးတော့ဘာဆိုနာကကန်လန်ထားပြီးတော့သဘောတူထားတဲ့9နှစ်နဲ့9နှစ်ကြားစာချုပ်ချုပ်မယ်လို့ပြောထားတယ်ဒါပေမဲ့လက်ရှိမှာဘာဆိုနာကအင်တာမီလန်တောင်းဆိုထားတဲ့ရော်ကြီးစာချုပ်ယူရို111တန်းကိုပေးချေနိုင်ခြင်းမရှိတဲ့ကြောင့်ဒီပြောင်းရွှေ့ကမသေးကြတော့ဘူးဆိုတော့ဘာဆိုနာအသင်းကတော့ခေါ်ခြင်းနဲ့ဒါပေမဲ့ agent ကိုယ်တိုင်ကပြောတာတော့ဒီနေ့နွေရာသီကတော့မသေးကြတော့ဘူးကစားမဟာအင်တာမီလန်မှာဆက်နေဖို့ထက်ဘာဆိုနာမှာပြောင်းဖို့ထက်အင်တာမီလန်မှာဆက်နေဖို့ပို့ပြီးတော့အခွင့်အရေးပိုများတယ်လို့ပြောထားတယ်နောက်တစ်ခုကစီးရီကလာဇီယိုအသင်းပေါ့ပြီးခဲ့တဲ့ရာသီမှာချန်ပီယံဖြစ်လို့နေပါဖြစ်တဲ့လာဇီယိုကအခုဘန်လီရဲ့တိုက်စစ်မှု Chris Wood ပေါ့ Chris Wood ကအမှန်တမ်းပြောရင်ဘန်လီမှာတကယ် physical အားကိုးရတယ်တကယ်အားကိုးရတဲ့တိုက်စစ်မှုဖြစ်Ashley Barnes နဲ့အတွဲညီခဲ့တယ်ဆိုတော့ Simon Inzaghi ကသူ့ကိုသဘောကျတယ်ကလပ်ထဲမှာ Caicedo ရှိပေမဲ့ Immobile နဲ့သူ့ကိုတွဲကစားခြင်းနဲ့ဆိုတော့ Chris Wood ကိုလိုက်နေတယ်တစ်ချိန်တည်းမှာပဲ Lazio ဟာ Manchester City ရဲ့အသင်းကောင်းဆောင် David Silva ကိုလည်းရလူနီးပါဖြစ်နေပြီဆိုတော့ဒီပြောင်းရွှေ့ကအရန်ကို close ဖြစ်နေပြီပြောတယ်ဆိုတော့ Lazio အနေနဲ့မထင်မှတ်ဘဲနဲ့ Premier League ကစားမ2ယောက်ကိုရသွားနိုင်တယ်နောက်တစ်ခုကတော့ almost dundee ဖြစ်နေတဲ့ Liverpool ပါ Liverpool ကတစ်လျှောက်လုံးမှာငြိမ်နေပေမဲ့အခုကျွန်တော်ပြောသလိုပေါ့ဒီ Trent Alexander-Arnold နဲ့ Andy Robertson ရဲ့တောင်မန်နှစ်ဖက်မှာအစားထိုးမဲ့ကစားမကို Klopp ကိုယ်တိုင်ကတေချာပေါက်ဖြည့်မယ်လို့သူပြောထားတဲ့အခါမှာ Greek Club Olympiacos ရဲ့ Kostas ဆိုတဲ့ဒီနောက်ခံကစားမလေးကိုခေါ်လိုက်တယ်ဒီကစားမကအသက်24နှစ်ပဲရှိသေးတယ်ဘယ်နောက်ခံလူကစားမလေးတကယ်အားကိုးရနိုင်တယ်အခု Liverpool က report တွေရ17.5 သန်းနဲ့သဘောတူညီမှုရပြီ
ပြီးတော့မှ Fabrizio လို့ခေါ်တဲ့နာမည်ကျော် journal ကိုယ်တိုင်လည်း confirm လုပ်ထားတယ်သူက UK ကိုရောက်လာပြီးမကြာမီ save စစ်ပြီးတော့ Liverpool ကိုပြောင်းရွှေ့တော့မယ်ဆိုတော့ရာဂန်ကလော့အတွက်ပထမဆုံးခေါ်ယူမှုဖြစ်နိုင်တယ်နောက်တစ်ခုကသူတို့ရဲ့ညာနောက်ခံလူ Wales လူငယ်ကစားမလေး Nico Williams ကိုလည်းစာချုပ်တိချုပ်ဆိုဖို့ကန့်လန့်ထားတယ်စာချုပ်က9နှစ်တောင်ချုပ်မှာဆိုတော့ Trent Alexander-Arnold ရဲ့နေရာမှာရေရှည်မှာ cover လုပ်ပြီးမဲ့အရန် bucket right back တယောက်ကိုသူတို့လိုချင်တယ်ဒီ Nico Williams ဆိုတဲ့16နှစ်အရွယ်ရှိတဲ့လူငယ်ကစားမလေးကိုသူတို့စာချုပ်က9နှစ်ချုပ်လိုက်ပြီဆိုတော့ Liverpool အတွက်တစ်ဖက်က Andy Robertson တစ်ဖက်က Trent Alexander-Arnold ကို cover လုပ်နိုင်တဲ့ကစားမ2ယောက်ပေါ့ဒီ Premier League ကပဲ Arsenal အသင်းဆိုရင်သူတို့ရဲ့အပြောင်းရွှေ့တွေထက်သူတို့မှာလောက်ခလာစာမြင့်နေတဲ့ Mesut Ozil ရဲ့စာချုပ်ကိုသူတို့ဖျက်သိမ်းဖို့လုပ်နေတယ်စာချုပ်ပါအချက်လက်ရတစ်ဖက်ကိုပေါင်3သိန်းခွဲပေးနေရတဲ့ Ozil ကို Arsenal ကပေါင်3သိန်းခွဲပေးထားတဲ့စာရင်သူ့ရဲ့စာချုပ်အပြည့်18တန်းလုံးပေးလိုက်မယ်လက်ကျန်စာချုပ်တစ်နှစ်လုံးကို cancel လုပ်မယ်ပြီးရင်မင်းသွားလို့ရသွားဆိုတဲ့ပုံစံမျိုးလုပ်နေတယ်ဆိုတော့ဒါက Mirror သတင်းစာမှာဖော်ပြထားတာ Arsenal ဘက်ကအထူးသဖြင့်ကစားသမားအင်အား short ချင်တယ် Ozil ကို18တန်းကဘယ်ချိန်မှပေးရမှာပဲသူကိုယ်တိုင်လည်းထွက်မှာမဟုတ်တဲ့ကြောင့်ဒီပုံစံမျိုးကိုသူက option ကိုယူတယ်ဗျ Arsenal ဘက်ကတော့သူ့ကိုရောင်းမယ်မရောင်းဘူးလုပ်ဖို့မရတော့ဘူး Ozil ကိုယ်တိုင်ကဆက်နေမယ်လို့ပြောထားတဲ့အခါမှာအဲ့18တန်းကိုပေးပြီးတော့သူ့ကို clear လုပ်ချင်တယ်ဒါ Mirror မှာတော့အတိအကျဖော်ပြထားတာပါနောက်တစ်ခုကတော့ Arsenal ဟာ Chelsea ကနေထွက်တဲ့အခါမှာ Willian ကိုစာချုပ်ချုပ်ဖို့သဘောတူညီမှုရထားပြီးကျွန်တော်တို့အစောပိုင်းသိထားတော့က32နှစ်ကနေအခု32နှစ်ပြည့်သွားတဲ့ Willian ကို Chelsea ကသူ့ကို2နှစ်ထဲစာချုပ်ချုပ်လို့ဆိုပြီးတော့ကမ်းလှမ်းလို့ဆိုပြီးသူထွက်တဲ့အချောင်းပေါ့ကျွန်တော် Arsenal ဘက်ကအခုကျွန်တော်တို့သိထားတာ3နှစ်မဟုတ်ဘူး3နှစ် plus 1နှစ်ဆိုတာက3-year contract plus 1-year option to extend အဲ့ဒါကတော့လိုအပ်ရင်တိုးမယ်မလိုအပ်ရင်မတိုးဘူးဗျာဆိုတော့ Arsenal က32နှစ်ရှိတဲ့ Willian ကို3နှစ်စာချုပ်ချုပ်မယ်ဆိုတော့စာချုပ်ပြည့်တဲ့အချိန်မှာသူ35ဖြစ်သွားမယ်တကယ်လို့အသုံးဝင်နဲ့အားကိုးရမယ်ဆိုရင်နောက်ထပ် option to extend ဆိုပြီး Manchester United လုပ်နေတဲ့ပုံစံမျိုးသူကမ်းလှမ်းထားတယ်ဆိုတော့အဲ့ဒီစာချုပ်ရတစ်ပတ်ကိုတော့ပေါင်3သိန်းရပြီးတော့ Arsenal ဘက်ကအခု Willian ကို confirm လုပ်တော့မယ်ဆိုတော့ Willian က Sunday ကတော့ Chelsea အသင်းကိုလက်တာပေးပြီးတော့နှုတ်ဆက်ပြီးသွားပြီပေါ့နောက် Arsenal ရဲ့ဂိုးသမား Emi Martinez ပေါ့ Martinez ကအခု Arsenal မှာ10နှစ်တာကာလအတွင်းမှာပွဲကစားခွင့်လုံးဝသိမ့်မရတဲ့အနေထားကနေအခု Van Lannon ဒဏ်ရာသွားတဲ့အချိန်မှာဝင်ကစားခွင့်ရတဲ့ခါမှာအကောင်းဆုံးလက်စွမ်းပြခဲ့တယ်ဆိုတော့သူ့လိုဂိုးသမားတစ်ယောက်အနေနဲ့ Martinez ကအခုဘာပြောလဲဆိုတော့သူ့အနေနဲ့ပုံမှန်ကစားခွင့်ရဖို့အထူးသဖြင့်2021ခုနှစ်မှာကျင်းပမဲ့ကိုပါအမေရိကပြိုင်မဲ့အဲ့အချိန်မှာအာဂျင်တီးနားကအင်ရှင်ဖြစ်ကိုပါအမေရိကကိုပူးတွဲကျင်းပခွင့်ရမယ့်အချိန်မှာလေဝေးစင်အသင်းရဲ့အဓိကဂိုးသမားအဖြစ်သူပါခြင်းတယ်လက်ရှိမှာအာဂျင်တီးနားမှာအမာနီတို့ဒီဂဇနီကာတို့တစ်ဖက်ကရူမဲရိုတို့ပြီးတော့မှဒီဝီလီကာဘာယာတို့လိုဒီဂိုးသမားတွေပဲဆိုတော့မာတီနက်စ်တာတေချာလုံမယ်ဆိုရင်သူ့အနေနဲ့နံပါတ်1 first choice goalkeeper ဖြစ်လာနိုင်တယ်ဒါကြောင့်သူ့အနေနဲ့စဉ်းစားပြီးတော့ကလပ်အသင်းမှာသာပုံမှန်နေရာမရခဲ့ရင်သူ့အနေနဲ့ထွက်ခွာဖို့စဉ်းစားသွားမယ်ဆိုပြီးပြောထားတယ်ဒါပေမဲ့ဗန်လန်နိုနဲ့သူ့ကြားမှာပုံမှန်ပွဲထွက်ခွင့်အညီမျှပေးဖို့သူတောင်းဆိုထားတယ်လက်ရှိမှာသူအသက်28နှစ်ဆိုတော့သူ့ဘက်ကတောင်းဆိုထားတဲ့တစ်ချက်ပေါ့နောက်တစ်ခုက Juventus ကတော့အခု Mauricio Sarri ကိုထုတ်လိုက်ပြီဆိုတော့သူတိတ်လိုချင်နေတဲ့ Jorginho ကိုမခေါ်တော့ဘူးဆိုတော့ Chelsea ဘက်ကပြဿနာတက်သွားတယ် Chelsea က28နှစ်ရွယ်ရှိတဲ့ Jorginho ကိုရောင်းမယ်ပြောင်းရွှေ့ကြီးကတော့ပေါင်65တန်းဝယ်တဲ့ပါဗျာအဲ့လောက်နဲ့ရောင်းဖို့စဉ်းစားထားပေမဲ့ Sarri မရှိတော့ဘူးဆိုရင် Jorginho ကို Chelsea ကခတ်သွားပြီဆိုတော့ Chelsea အနေနဲ့ Declan Rice ကိုခေါ်ဖို့ Kai Havertz ကိုခေါ်ဖို့ပြောင်းရွှေ့ခြင်းဝင်လိုတဲ့အခါမှာနည်းနည်းတော့ခတ်သွားတယ်ဒါပေမဲ့အခုလောလောဆယ်မှာ Juventus ကိုယ်တိုင်က Jorginho ကိုသူတို့ဝယ်တော့မှာမဟုတ်ဘူးဆိုပြီး confirm လုပ်ထားတဲ့အတွက်ကြောင့် Chelsea အတွက်တော့တော်တော်လေးခတ်သွားတယ်ကစားမတစ်ယောက်ရောင်းမှုအခုဒါပေမဲ့ Chelsea ကအခုBakayoko ကတော့အခု AC Milan ကိုအလွတ်ပြောင်းရွှေ့ကြီးလားပြောင်းရွှေ့ကြီးပေးရလားမသိဒါပေမဲ့လောက်ခလာတာတော့သူ short ယူပြီးတော့ပြောင်းပြီဗျလက်လောမှာ Chelsea အနေနဲ့သူတို့လိုက်နေတာက Regalan ဆိုတဲ့နောက်ခံလူလေးကိုလိုက်နေတယ်လိုက်နေတဲ့အချိန်မှာ Regalan ကိုကလပ်အသင်း3သင်းလောက်လိုက်လာတယ်ဗျ Premier League ကဆိုရင် Everton လိုက်လာတယ် Napoli လိုက်လာတယ် Inter Milan လိုက်လာတယ်3သင်းအစောပိုင်းတော့ကတော့ Everton တသင်းနဲ့ Euro 18တန်းနဲ့ကမ်းလှမ်းတဲ့ခါမှာ Chelsea ဘက်ကတန်း20ပေးမယ်ဘာညာနဲ့အခုလောဆယ်မှာနောက်ဆုံးကြားတဲ့သတင်းရာ Inter Milan ရော Napoli ရောက Euro 25တန်းစီလောက်ထိပေးပြီးတော့ခေါ်သွားနိုင်တယ်သူတို့ဘယ်နောက်ခံလို့တရားAntonio Conte ဆိုရင် Chelsea က Marcos Alonso တို့ Emerson တို့ကိုခေါ်နေပေမဲ့ဒီကစားမလေးကိုတွေ့တဲ့အခါမှာဒီကစားမလေးကိုခေါ်ခြင်းတဲ့အခါမှာ Chelsea တို့တကယ်လို့ဒါသူ့ကိုလိုချင်တယ်ဆိုမြန်မြန်ဆန်ဆန်ခေါ်မှရမှာမဟုတ်ဆိုရင်ဒီသူ့ကိုဆုံးရှုံးသွားနိုင်တယ်နောက်တစ်ခုက Chelsea ဘက်ကိုပဲကြည့်လို့ရှိရင်လက်ရှိနွေရာသီမှာကျွန်တော်ပြောလို့ပေါ့ Banchewell နဲ့ဒီ Jan Oblak ကိုသူတို့နံပါတ်1 target အနေနဲ့သူတို့ခေါ်ဖို့လုပ်နေတဲ့အချိန်မှာအဲ့ကစားမ2ယောက်ရဲ့တန်ကြီးဟာဒီ Jan Oblak ဆိုရင်အနည်းဆုံးတန်း100လောက်ရှိမယ် Chilwell ဆိုရင်လည်းတန်း80လောက်ရှိတဲ့ခါမှာ Chelsea ကအဲ့ကစားမ2ယောက်ကိုခေါ်ယူဖို့ဖြည်းဖြည်းနဲ့အဆုံးသတ်ဖို့စဉ်းစားနေပြီးတော့ပိုတက်တာနိုင်တဲ့ option အနေနဲ့ IS ကဘိုဒမာအိုနာနာနဲ့နောက်ခံလူ Tagliafico ဘက်ကိုပြန်လိုက်နေတယ် IS ကတော့ရှင်းပါတယ် Tagliafico ကို25တန်းနဲ့တန်း30ကြာရရင်ရောင်းမယ်ဂိုးသမားအိုနာနာကိုတော့ကင်မရွန်လေဝေးစဉ်ဂိုးသမားကို45တန်းလောက်ရရင်ရောက်မယ်ဆိုတော့ဒီကစားမ2ယောက်က maybe 60 80 80အများဆုံးပဲဗျာ2ယောက်ကို80လောက်နဲ့ရမယ်ခုန2ယောက်ဆိုရင် Oblak တယောက်ထဲတင်100လောက်ပေးရမယ်ဗျာ Tagliafico နဲ့ Onana နဲ့ Chelsea ကအစားထိုးခြင်းပုံရတယ်ဒါသူတို့ဘက်ကကြည့်နေတဲ့အနေထားပေါ့ Leeds United ဆိုရင်အခုဒီနှစ်ရာသီမှာတန်းတက်လာတဲ့အခါမှာ
Premier League မှာငွေလုံးရင်သုံးမယ်ကစားမတွေခေါ်မယ်လို့ပြောတဲ့အခါမှာပိုင်ရှင်ကိုယ်တိုင်ကလက်ရှိနီးပြမာဆယ်ယိုဘီယာဆာကိုကစားမ9ယောက်ထိခေါ်ခွင့်ပေးတယ်ဒီကြားထဲမှာဒီ Leeds ကနံပါတ်1ဒီအာဂျင်တီးနားကစားမတွေကို target ထားနေတဲ့ဒါအပြင် Tottenham Hotspur ရဲ့ 1-5 ပါဝင်ကစားမ9ယောက်ဟိုနေ့က Brighton ရဲ့နောက်ခံလူ Van White ကိုလည်းသူတို့စာချုပ်တိချုပ်ဆိုဖို့လုပ်တယ်အဲ့ Van White ကိုကျွန်တော်ပြောလို့ပေါ့ Chelsea တို့ Liverpool တို့ခေါ်ဖို့လုပ်နေကြတယ်မှာ Leeds ကကစားမ9ယောက်ခေါ်မယ်ဆိုပြီးသတင်းတွေမှာတက်တယ်နောက်တစ်ခုကတော့ဒီနေ့ Monday မှာစိတ်ဝင်စားစရာအကောင်းဆုံးကတော့ Jadon Sancho ပေါ့ Manchester United ရဲ့သတင်းတွေကိုပင်တိုင်ရင်းနေတဲ့ဒီအားကစား journal လေးတယောက်ကတော့ social ရဲ့ pre-season တိုးမှာ Sancho တေချာပေါက်ပါမယ်ဆိုပြီး तू ကရဲရဲကြီးကြီးယုံကြည်စွာနဲ့ပြောထားတာဒီ report တွေမှာတွေ့ထားပြီဒါပေမဲ့ဒီနေ့က Borussia Dortmund တတ်မှတ်ထားတဲ့ final date ပါ social က United အနေနဲ့ Sancho ကိုခေါ်မယ်ဆိုခေါ်မခေါ်ဘူးဆိုရင်တော့သူတို့စာချုပ်တိချုပ်ဆိုမယ်လို့ပြောထားတယ်အခုကျွန်တော်တွေ့ထားတဲ့ report တစ်ခုမှာပေါ့ဒီ Mera သတင်းစာနဲ့ German ဘက်ကဆိုရင် Kicker ပေါ့သူတို့ကဖော်ပြထားတာ Jadon Sancho ဟာ Manchester United ဘက်ကတောင်းဆိုထားတဲ့ကန့်လန့်မှုမျိုးကို offer အတိအကျအချိန်မီမလုပ်နိုင်ကြလို့ရှင်သူ့အနေနဲ့သဘောတူညီပြီးတော့ club အသင်းမှာဆက်နေမယ်စာချုပ်တိချုပ်ဆိုဖို့ ready ဖြစ်နေပြီလို့ပြောထားတယ်ဒါပေမဲ့သူကိုယ်တိုင်ကပြောင်းခြင်းနဲ့လက်ရှိက3သိန်းခွဲလောက်ရမယ်စာချုပ်တင်တယ်လက်ရှိမှာ3,800ပဲ9,000ပဲရနေတဲ့စာချုပ်နှစ်ခုကြာကိုသူနိုင်ရှင်နေပေမဲ့ United ကသာ Dortmund တောင်းဆိုထားတဲ့ဒီပြောင်းရွှေ့ကြီးတစ်လုံးတစ်ခဲတည်းမပေးဘူးဆိုရင်သူဆက်နေသွားမယ်ပုံစံရတယ်ဒါကစောင့်ကြည့်ရမယ်အနေထားဒါပေမဲ့ညပိုင်းအထိစောင့်ကြည့်မယ်ဆိုတော့အပြောင်းလဲဖြစ်လာနိုင်မယ်အခုလောမနက်ပိုင်းနောက်ဆုံးရသိတဲ့အချိန်က Sancho ကို Borussia Dortmund က contract ကို offer တင်ထားပြီးသားဟိုဘက်ကအပြည့်အဝမပေးနိုင်ဘူးဆိုတာနဲ့သူကစာချုပ်တိချုပ်ဆိုတော့မယ်ဒါလက်ရှိနေထားပေါ့နောက် Manchester United ရဲ့ဒီဘယ်လိုပြောမလဲ Daily Mirror နဲ့ Daily Express ဘာညာထဲမှာဖော်ပြထားတာ Real ဒီမှာသူတို့ပြစ်မှတ်ထားတဲ့ target 9ယောက်ရှိတယ် Sancho ကတော့နံပါတ်1ပေါ့ဗျာ Sancho မရခဲ့ရင် Kingsley Coman ကိုသူတို့ second option ထားရတယ်ဒီလိရဲ့ပြီးတော့မှ Van de Beek ရဲ့ပြီးတော့မှသူတို့နောက်ဆုံး target ထားတဲ့တယောက်ကဘာလို့လဲဆိုတော့ Grealish ပေါ့ဒီကစားမ9ယောက်နောက် Leicester City ရဲ့ဂိုးသမားကဘယ်လိုပြောမလဲ Kasper Schmeichel ကတော့အခုပြီးခဲ့တဲ့ရက်ပိုင်းတွေမှာ Manchester United နဲ့ link နေထွက်တဲ့အခါမှာသူကိုယ်တိုင်ဝန်ခံထားတယ် Leicester ကနေထွက်ပြီးတော့ United ကိုပြောင်းကျင်တယ်လို့ပြောထားတယ် United ကတော့အခုလောဆယ်မှာခေါ်မယ်မခေါ်ဘူးမလုပ်သေးဘူးတေချာတော့ပေါင်6000နဲ့ဒင်းဟန်ဒက်ဆန်ကိုသူတို့ offer လုပ်ထားတာကလွဲရင် Kasper Schmeichel ကိုသူတို့စိတ်ဝင်စားတယ်ဆိုတဲ့အကြောင်းလုံးဝတော့မပြထားဘူးဒါပေမဲ့ Kasper Schmeichel က Manchester United ကိုပြောင်းရွှေ့ခြင်းတယ်ဆိုပြီး report တွေမှာဖော်ပြထားတာတွေ့တော့ Manchester United အနေနဲ့ကြိုးစားသင့်တယ်ဗျအတွေ့အကြုံနဲ့ရှိတယ် Premier League Champion ဆုဖလားရထားတယ်ဂိုးသမားတယောက်ပေါ့နောက် Tottenham Hotspur ကတော့အခုလက်ရှိမှာ Jose Mourinho ကYBL ကိုဒီနေ့စာချုပ်ချုပ်ပြီးနောက်ထပ်ကစားမတယောက်အနေနဲ့ဘုံမောက်ရဲ့လူငယ်ကွင်းလေကစားမ David Brooke ကို Liverpool ကလည်းခေါ်ဖို့လုပ်တဲ့အခါမှာ Jose Mourinho ကအရန်ကြိုက်နေသူပြင်သူတို့ကွင်းလေကိုသူတို့နည်းနည်းလေးတိဆောက်ချင်ပုံရတယ်ဗျမိုညိုကအဲ့ကစားမကိုခေါ်ခြင်းနဲ့လီဗာပူးကိုယ်တိုင်ကလည်းခေါ်ဖို့လုပ်နေဒါပေမဲ့ဘုံမောက်ကတော့တန်းဆင်းသွားပေမဲ့သူတို့ကစားမကို35သန်းထက်မလျှော့ဘူးလို့ပြောထားတယ်ဒီတစ်ချိန်ထဲမှာပဲစပါကအခု Serge Aurier ကိုလည်းထုတ်မယ်ပြီးရင် One Friday ကိုလည်းထုတ်မယ် Kyle Walker-Peters ကလည်း Southampton ကိုပြောင်းသွားတဲ့အခါမှာသူတို့မှာ proper right back မရှိတော့ဘူးအဲ့ချိန်မှာသူတို့ဘယ်သူကိုစိတ်ဝင်စားလဲဆိုတော့သူတို့ရဲ့မျိုးကန်ပြိုင်ဘက်Arsenal အသင်းက Ainsley Maitland-Niles ပေါ့ Maitland-Niles ကိုယ်တိုင်ကမြောက်လန်ဒန်မှာဆက်ရှိခြင်းတဲ့အခါမှာ Mourinho ကသူ့ကို improvement contract ပေးပြီးတော့သူ့ကိုခေါ်ခြင်းနဲ့25နှစ်ရွယ်ရှိတဲ့ England နောက်ခံလူပေါ့သူကဆွဲဆောင်ရတယ်ဗျာဘယ်လာညာလာ defensive လာအရန်ကြီးတာ 100% perfect place နေရာမှာကစားနိုင်ပေမဲ့ကောင်းကောင်းသုံးရတဲ့ကစားမကို Spurs က Arsenal ကြီးကနေခေါ်ဖို့ကြိုးပမ်းလာတယ်ဆိုတဲ့သတင်းတစ်ပုဒ်ပါနောက်တစ်ခုကတော့Premier League Club Wolverhampton ကဥရောပဘောလုံးဖွဲ့ချုပ်ရဲ့ FFV လို့ခေါ်တဲ့ Financial Fair Play Regulation လို့ခေါ်တဲ့ဗဏ္ဍာရေးဆိုင်ရာစီမင်းတွေကိုဖောက်ဖျက်တယ်ပေါ့ဗျာဆိုတော့ Wolves ကပြီးခဲ့တဲ့နှစ်မှာယူရိုတန်း30ထိရှုံးတယ်ဥရောပဘောလုံးဖွဲ့ချုပ်ကရှုံးခွင့်ပေးထားတာကသူတို့သတ်မှတ်ထားတဲ့3နှစ်ကိုမှ24သန်းပဲပေးရှုံးခွင့်ပေးတာ Wolves ကအဲ့လိုရှုံးလိုက်တဲ့အတွက်ကြောင့်သူတို့ရဲ့စီးကံကိုဖောက်လို့ဆိုပြီးတော့လာမယ့်200ဒီမှာ Wolves ရဲ့ဥရောပဝင်ခွင့်လူစင်းကို short ချပြီးတော့ဝင်ရောက်ရှင်ပြိုင်ရမယ်ဒါ Wolves အတွက်punishment တစ်ခုအနေနဲ့ဥရောပဘောလုံးဖွဲ့ချုပ် UEFA ကဆုံးဖြတ်လိုက်တာနောက်တစ်ခုကတော့ Manchester City ပေါ့ Manchester City ကအခု Barcelona ကခေါ်ဖို့စိတ်ဝင်စားနေတဲ့ Bernardo Silva ကိုဖတ် Guardiola ကလုံးဝမရောက်ဘူးလို့ပြောထားတယ် Bernardo Silva ကအမှန်တိုင်းပြောရင်ဒီနေ့ရာသီမှာသူနေရာပျောက်နေတယ်သူပြင် Real Mahrez ကိုနေရာဆုံးရှုံးတဲ့အပြင်နောက်ပိုင်းမှာ Phil Foden ကိုပါနေရာဆုံးရှုံးတဲ့အခါမှာသူ့အနေနဲ့အသင်းပြောင်းခြင်းပုံရတယ်ဒီချိန်ထဲမှာ Barcelona ကကမ်းလှမ်းဖို့လုပ်တယ် Barcelona ကတော့ offer လုပ်ထားတာက Nelson Semedo plus ပြောင်းရွှေ့ကြီးတချို့ပေါ့ဒါပေမဲ့ Barcelona ကမ်းလှမ်းမှုကို Manchester City ကညှင်းထားတယ်အခုလောဆယ်မှာ Manchester City က Chelsea ကစိတ်ဝင်စားလာတဲ့ Johnson ကိုသူတို့ရောင်းချင်ပုံရတယ် Eric Garcia ကိုသာဆက်ထိန်းနိုင်မယ်အခုလောဆယ်မှာတော့ဆက်ထိန်းမှုမရှိတော့ဘူးဗျာဆက်ထိန်းနိုင်ခဲ့မယ်ဆိုရင်တော့ Otamendi ကိုထွက်ခွာခွင့်ပေးမယ်ဆက်မထိန်းနိုင်ခဲ့ဘူးဆိုရင်တော့ Otamendi ကိုထိန်းပြီးတော့မှ Eric Garcia ကိုရောင်းမယ်ပေါ့စာ Manchester City ဘက်ကစဉ်းစားထားတဲ့အရာပေါ့ဆိုတော့ဒါကနောက်ဆုံးရအပြောင်းရွှေ့နဲ့စိတ်ဝင်စားစရာအားကစားသတင်းတွေကိုကျွန်တော်တို့ UK Match Day ကနေတင်ဆက်ပေးတာပါဆိုတော့
အခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုကျွန်တော်တို့ပုံမှန်အနေနဲ့တင်ဆက်ပေးပါတယ်ကျွန်တော်တို့ UK match တွေကိုအားပေးကြည့်ရှုကြတဲ့ဘောလုံးချစ်ပိတ်သက်တွေအားလုံးကိုအထူးပဲကျေးဇူးတင်ကြောင်းပြောရင်းနဲ့ကျွန်တော်တို့ရဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်နေနော်